mingla ba khmyar prayat ji ga design la ba bi aye twe kaum mon ne sin ne pisi de ko sait win sa de so yin naw di ni tinaw shwe bu khyai chao myaw myu ne ma la ywa ma shi de aung win so sin ne a lou yong ko kho la kae da ba twa bi do leila ji la ya naw khmyar aung win so sin ne loungan di loungan daw ne paung 50 kan ma sa ywe loukan kae daw ဖခင်ဖြစ်သူဤလက်ငုံလက်ရင်လုပ်ငန်းအားဆက်လက်၍အောင်မြင်အောင်လုပ်ကံလျက်ရှိသောမိသားစုလုပ်ငန်းပဲဖြစ်ပါသည်။နှစ်လက်မှရွယ်မှစ၍၈ပေရွယ်ရှိသောစင့်တဲပစ္စည်းများအားမြန်မာနိုင်ငံသားမကကမ္ဘာနိုင်ငံများသို့တင်ပို့ရောင်းချလျက်ရှိပါသည်။အကူရောအောင်ဝင်းစုစင့်တဲလုပ်ငန်းရဲ့ထူးခြားချက်ကိုသိကြပါရခင်ဗျာ။ဟုတ်ကဲ့ထူးခြားချက်ကတော့ကျွန်တော်တို့လုပ်ငန်းဟာဆိုရင်လက်မှုလုပ်ငန်းဖြစ်တာနဲ့အညီဒီစင့်တဲပစ္စည်းများအားလုံးကိုကိုယ်ပိုင်လက်မှုပညာနဲ့ထုတ်လုပ်ထားတယ်။ပြီးတော့ကြတော့ site အနေနဲ့ကြတော့အသေးဆုံးနှစ်လက်မ site ကနေအကြီးဆုံး ship ပေးပန်းဟုတ် site ထိဒီပြည်ထဲမှာသာမကဘဲနဲ့ကမ္ဘာမှာမြန်မာရေးလို့သိအောင်လို့ပြည်ပနိုင်ငံတွေကိုတင်ပို့ရောင်းချနေတဲ့လုပ်ငန်းဖြစ်ပါတယ်။အကူရောရဲ့စင်တယ်တွေကိုဝယ်ယူသူတွေကြိုက်နေတဲ့အဓိကတော့ချက်ကိုသိချင်ပါတယ်ခင်ဗျ။ဟုတ်ကဲ့အဓိကတော့ရေးသွေးကောင်းမှုပေါ့။ရေးသွေးကောင်းမှုဆိုရမှာလဲကျွန်တော်တို့အဓိကကုန်ကျစရိတ်ပစ္စည်းတွေဖြစ်တဲ့ရွှွန်ချော်တို့တေချာစစ်စစ်ရွေးချယ်ပြီးတော့ဒီအုပ်ဖုတ်တဲ့နေရာမှာလဲတင်းနေကြောက်ပတ်တဲ့အခုချိန်မှာထိန်းညှိထားပြီးတော့ဒီဇိုင်းပိုင်းဆိုရမှာလဲရှေးခေတ်မြန်မာဒီဇိုင်းနေနဲ့အတူယခု model ဒီဇိုင်းနေနဲ့ပေါင်းစပ်ပြီးထုတ်လုပ်ထားတဲ့အတွက်ပြည်တွင်းမှာသာမကဘဲနဲ့ပြည်ပကကြိုင်းနေတဲ့လို့ထင်ပါတယ်။အခုရဲ့လုပ်ငန်းတွေကိုအနာဂတ်မှာပုံမူကျယ်ပြန့်လာအောင်လုပ်ဖို့အစီအစဉ်တွေများရှိပါလားခင်ဗျ။ဟုတ်ကဲ့ရှိပါတယ်ခင်ဗျ။အခုကျွန်တော်တို့ရန်ကုန်မှာဆိုရင်လက်ရှိဖွင့်နေတဲ့ showroom အပြင်နောက်ထပ် showroom တွေထပ်ဖွင့်သွားဖို့အစီအစဉ်ရှိပါတယ်။နောက်ပြီးတော့အဓိကကျတဲ့မျိုးရေးအချို့မှာလဲဆိုင်ခွဲတွေတိုးချနိုင်ဖို့ကျွန်တော်တို့ကြိုးစားနေပါတယ်။ပါလို့ပဲလုပ်လို့ပါအဓိကကတော့ကောင်းမွန်သောစီမံခန့်ခွဲမှုမလျှော်သောဇွဲလုံးလားနဲ့ထက်သန်သောစိတ်ဓာတ်တို့ရှိမယ်ဆိုလို့ရှိရင်အောင်မြင်သောစီးပွားရေးလုပ်ငန်းရှင်တယောက်ဖြစ်လိမ့်မယ်လို့ကျွန်တော်အနေနဲ့ယုံကြည်ပါတယ်ဘိုးဘွားမိဘများလက်ဆင့်ကမ်းလာတဲ့လုပ်ငန်းတစ်ခုကိုအရေးသွေးထိန်းသိမ်းရုံသာမကဝယ်ယူသူများရဲ့စိတ်တိုင်းကျဒီဇိုင်းများကိုဖန်တီးထုတ်လုပ်ပေးနိုင်မယ်ဆိုရင်သိကြပါရခင်ဗျဒီလုပ်ငန်းဟာအောင်မြင်မှာပါပုံမူပြီးပြည့်စုံတဲ့သတင်းချက်လက်များကိုရယူခြင်းနဲ့ဆိုရင်တော့ www.bangkokbank.com/idea ကလူကိုကလစ်ကလေးတစ်ချက်သားနိုင်လဲပါခင်ဗျကျေးဇူးအများကြီးတင်ပါတယ်ခင်ဗျ